မင်္ဂလာပါရှင်စစ်ကောင်စီနဲ့ရှမ်းပြည်သူသက်ရေးပါတီ SSPP ကိုယ်စားလှယ်တွေနေပြည်တော်မှာတွေ့ဆုံဆွေးနွေးခဲ့ပါတယ်။ကရင်ပြည်နယ်မှာလက်နက်ကြီးထိမှန်တာကြောင့်စစ်ပေးဆောင်တမင်းငယ်တအူးပွဲချင်းပြီးတေဆုံခဲ့ရပါတယ်။ကချင်ပြည်နယ်ထဲကအေယာဝတီမြစ်ဆုံဒေသနဲ့မြေယိုတခြားမှာရွှေတူးဖော်မှုတွေကဒေသခံတွေရဲ့ကံကွက်မှုတားမြစ်မှုတွေထဲကနေဆက်လက်တူးဖော်နေတယ်လို့ဆိုပါတယ်။စစ်ကောင်စီနဲ့ရှမ်းပြည်သူသက်ရေးပါတီ SSPP ကိုယ်စားလှယ်တွေနေပြည်တော်မှာတွေ့ဆုံဆွေးနွေးခဲ့ကြပါတယ်။အခုလိုတွေ့ဆုံမှုကဗီဒူတွေရဲ့အခက်ခဲနဲ့ထိခိုက်နစ်နာမှုကိုရှေ့ရှုပြီးတိုက်ပွဲတွေကိုရှောင်ဖို့ဆွေးနွေးမှုကိုလက်ခံခဲ့ရတယ်လို့ SSPP ပြောရေးဆိုခွင့်ရှိသူဗိုလ်မိုးဖုံးဟန်ကရှမ်းတန်တော်စင်သတင်းဌာနမှာပြောဆိုထားပါတယ်။ဆွေးနွေးမှုအသေးစိတ်နဲ့ပတ်သက်ပြီး SSPP အနေနဲ့နောက်ပိုင်းမှာထုတ်ပြန်မယ်လို့လည်းပြောဆိုထားပါတယ်။စစ်ကောင်စီနဲ့တွေ့ဆုံဖို့အတွက် SSPP ကိုယ်စားလှယ်အဖွဲ့တွေကဩဂုတ်လ3ရက်နေ့မနက်ပိုင်းမှာနေပြည်တော်ကိုရောက်ရှိခဲ့တာပါ SSPP ဒုဥက္ကဋ္ဌသစ်ဘုံမိုးကြီးခွတိုင်ဦးဆောင်တဲ့ကိုယ်စားလှယ်တွေကစစ်ကောင်စီခေါင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်နဲ့ဩဂုတ်လ4ရက်နေ့မှာတွေ့ဆုံခဲ့ပြီးအမျိုးသားစီလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီတို့နဲ့လည်းတွေ့ဆုံခဲ့တယ်လို့သိရပါတယ်ကရင်ပြည်နယ်မှာလက်နက်ကြီးထိမှန်တာကြောင့်စစ်ပေးဆောင်တမင်းငယ်တအူးပွဲချင်းပြီးတေဆုံခဲ့ရပါတယ်။ဒီမိုးဆုံမြို့နယ်အနောက်ဘက်ခြမ်းစစ်ပေးဆောင်စခန်းတစ်ခုမှာဇွန်လ31ရက်နေ့ညနေ 9:00 ကျော်မှာလက်နက်ကြီးကြားရောက်ပောက်ကွဲတာကြောင့်အသက်73နှစ်အရွယ်စစ်ပေးဆောင်တမင်းငယ်မမဂရဝင်းရဲ့ဦးကောင်းနဲ့လက်မောင်းထိမှန်ပြီးပွဲချင်းပြီးတေဆုံခဲ့ရပါတယ်။အဖေဖြစ်သူဦးနာတားလေလေဦးကောင်းမှထိမှန်ပြီးဒဏ်ရာပြင်းထန်တာကြောင့်ဈေးရုံတင်ထားရတယ်လို့စစ်ပေးဆောင်အမျိုးသားတဦးကပြောပါရယ်။ဇွန်လ33ရက်နေ့ကလက်နက်ကြီးပစ်ခတ်ခဲ့တာကြောင့်ဒေသခံပြည်သူ5ဦးထိမှန်ခဲ့ပါရယ်။စစ်ကောင်စီတပ်ရင်းတစ်ခုဖြစ်တဲ့ငွေတောင်အခြေဆိုင်ခါလာယတစ်တုံညာနဲ့တပ်ရင်းနဲ့ဖရူဆိုအခြေဆိုင်ခါမာယ48တပ်ရင်းတို့ကစေချိန်လောက်ဒီမိုးဆုမြို့နယ်အတွင်းလက်နက်ကြီးရန်တမ်းပစ်ခတ်ခဲ့တယ်လို့ပြည်သူ့ကာကွယ်ရေးတပ်ဒီမိုးဆုမြို့နယ်ကဇွန်လ31ရက်နေ့မှာထုတ်ပြန်ထားပါတယ်။တိုက်ပွဲဖြစ်ပွားခြင်းမရှိဘဲစစ်ပေးဆောင်ရှိရာနေရာတွေကိုရည်ရွယ်ချက်ရှိရှိလက်နက်ကြီးပစ်ခတ်ခဲ့တာကြောင့်လူခွင့်ရေးချိုးဖောက်မှုကိုစစ်ကောင်စီကဆက်လက်လှုပ်ဆောင်နေစေဖြစ်တယ်လို့ပြည်သူ့ကာကွယ်ရေးတပ်ဒီမိုးဆုမြို့နယ်ပြန်ကြားရေးတာဝန်ခံတဦးကပြောပါတယ်။အနာတိတ်မီတဲ့နောက်ပိုင်းကီနီပီမှာတေဆုံးသွားတဲ့အယက်တာပီတူ942ဦးနဲ့ဆစ်ဆောင်နေစဉ်တေဆုံးသွားတဲ့ပီတူ33ဦးရှိတယ်လို့တိုးတက်တော်ကီနီပီတူအင်အားစု PKPF ရဲ့ဇွန်လ1ရက်နေ့မှာထုတ်ပြန်ထားတဲ့စီးရင်အရာသိရပါတယ်ဒီသတင်းကိုကနရယဝတီတိုင်းသတင်းဌာနကဖေပို့ထားတာဖြစ်ပါတယ်ကရင်နီပြည်နယ်ဒီမော့ဆိုမြို့နယ်အနောက်ဘက်ခြမ်းရှိစစ်ပေးဆောင်စခန်းတစ်ခုမှာစစ်ပေးဆောင်ကလေး20ကျော်ရေကြောက်ယောဂကူးဆက်ဖြစ်ပွားနေပါတယ်။စခန်းထဲကကလေး60လောက်ရှိရမှာ20ကျော်30နီးပါးမှာရေကြောက်ပေါက်နေကြတာလို့စစ်ပေးဆောင်အမျိုးသမီးတဦးကပြောပါတယ်။အရေကြီးဖူးတွေထွက်ပြီးတချို့ကအပြားလဲရှိနေကြတယ်လို့ပြောပါတယ်။ပြီးခဲ့တဲ့အပတ်ထဲမှာဖျားနာတာကိုပူတာကနေစတင်ဖြစ်ပွားတာဖြစ်ပြီးလက်ရှိမှာတချို့ကလေးတွေကပျောက်ကင်းပေမဲ့ကူးစက်မှုရှိနေတဲ့အတွက်ကလေးတော်တော်များများဖြစ်ပွားနေသေးပဲလို့တည်ရပါတယ်။ရေကြောက်ယောဂါဟာအများအားဖြင့်ကလေးတွေမှာဖြစ်သက်ပေမဲ့အရွယ်ရောက်ပြီးသူတွေမှာလည်းဖြစ်ပွားနိုင်တယ်လို့တည်ရပါတယ်။အရေးကြီးမှုလေးတွေကရက်အတန်ကြာအောင်ဖြစ်ပွားပြီးနောက်ဆုံးမှာပောက်ကွဲတာတခြားသူတွေကိုလည်းကူးစက်စေနိုင်ပါတယ်။အနာတက်တာတဲ့အထိရက်သက်တဲ့ဘက်ကနေသုံးပတ်အထိကြာမြင့်တက်ပါတယ်။အသက်15နှစ်အောက်အရွယ်တွေမှာရေကြောက်ယောဂဖြစ်များပြီးကလေးတက်ကြီးရွယ်ဦးကိုဝင်ဆောင်တွေမှာလည်းဖြစ်ပွားတက်ပါတယ်။ကာကွယ်ဆေးထိုးပြီးရေကြောက်ယောဂကိုကာကွယ်နိုင်တယ်လို့နောက်ဆက်တွဲဆိုးကျိုးတွေကိုလည်းကြိုတင်ကာကွယ်နိုင်တယ်လို့ဆိုပါတယ်။ဒီသတင်းကိုကနရယဝတီတိုင်းသတင်းဌာနကဖေပို့ထားတာဖြစ်ပါတယ်။မြဝေတောင်ဖက်ဝေါ်လေဒေတာဖက်မှာဝေါ်လေစစ်ပြူဟာစစ်ကောင်စီစစ်ကြောင်းနဲ့ကော်တူလေးတပ်မတော်ရဲ့ဗန်နွန်စစ်ကြောင်းတို့တိုက်ပွဲဖြစ်ပွားနေတာကြောင့်ဒေတာခံ900ကျော်ထိုင်းနိုင်ငံဖက်ချံကိုထပ်မံစစ်ဆောင်ခို့လုံနေကြရပါတယ်။ဇွန်လ28ရက်နေ့ကနေတကြော့ပြန်ပြန်လည်ဖြစ်ပွားနေတဲ့တိုက်ပွဲကြောင့်မကြာတိခင်ကမှထိုင်းဖက်ချံကယာယီစစ်ပေးဆောင်စခန်းကနေနေ့ရက်ပြန်လာနေထိုင်ကြတဲ့ဒေတာခံ900ကျော်ဟာလက်ရှိမှာထိုင်းဖက်ချံကိုထပ်မံပြန်လည်ထွက်ပြေးစစ်ပေးဆောင်နေကြရတာဖြစ်ပါတယ်။ထိုင်းစစ်တပ်ကမြန်မာနိုင်ငံဘက်ကိုအကုန်ပြန်ကူးခိုင်းပြီးနေ့ရက်အကြာမှာပဲတိုက်ပွဲပြန်လည်ဖြစ်ပွားလာတဲ့အတွက်ထိုင်းဘက်ကိုပြန်ကူးပြေးကျရတာဖြစ်ပါတယ်။
လက်ရှိမှာတော့မော်ကိုထိုင်းရွာထဲနဲ့ဘုံကြီးကျောင်းမှာလူ900ကျော်လောက်ရောက်ရှိလာပြီးတချို့ကတော့တောင်ရင်မြစ်ကမ်းနှစ်ဘေးမှာအခြေအနေကြည့်ရင်စစ်ပေးရှောင်နေကြရတယ်လို့ရွှေအေးမြိုင်ကြီးရွာကစစ်ပေးရှောင်အမျိုးသမီးတဦးကပြောပါတယ်တိုက်ပွဲဖြစ်ပွားနေတဲ့ဒေသတွေမှာနေထိုင်ကြတဲ့ဒေသခံတွေအနေနဲ့ဝေါ်လီစစ်ပြူဟာကုန်းနဲ့စစ်ကြောင်းတွေကနေပစ်လိုက်တဲ့လက်နက်ကြီးကြီးတွေနေရာဆုံးကြားရောက်ပောက်ကွဲနေတာကြောင့်ထိုင်းနိုင်ငံဘက်ကထပ်မံစစ်ပေးရှောင်နေကြရမှာစစ်ပေးရှောင်တွေစားတောက်စရာနေရာထိုင်ခင်းလိုအပ်ချက်တွေရှိနေတယ်လို့စစ်ပေးရှောင်ကူညီနေသူတွေကပြောပါတယ်ဒီတဲ့င်းကိုကရင်တင်းစင်ကပေးပို့ထားတာဖြစ်ပါတယ်ကချင်ပြည်နယ်ထဲကအေယာဝတီမြစ်စုံဒေသနဲ့မြစ်ရိုးတခြားမှာရွှေတူးဖော်မှုတွေကဒေသခံတွေရဲ့ကန့်ကွက်မှုတားမြစ်မှုတွေကြားထဲကနေဆက်လက်တူးဖော်နေတယ်လို့ဆိုပါရယ်အသေးစားရွှေတူးဖော်မှုတွေကနေအခုဆိုရင်ဆက်ရန်တရားကြီးတွေနဲ့နေ့ရောညပါတူးဖော်နေတယ်လို့မြစ်စုံဒေသခံတွေကပြောပါရယ်ဒီအကြောင်းကိုစောပွေကတင်ဆက်ပေးထားပါရယ်အေယာဝတီမြစ်စုံဒေသမှာရွှေတူးဖော်မှုတွေရပ်တန့်သွားပြီဆိုတော့2022ခုနှစ်မတ်လအတွင်းထွက်ပေါ်လာတဲ့သတင်းတွေကမကဲမှုမရှိဘူးလို့မြစ်စုံဒေသခံတွေကပြောပါရယ်ဒီလိုတူးဖော်မှုတွေကြောင့်ကျေးရွာပျက်စီးမှုအပြင်မြစ်စုံအနီးအနားကနှစ်ရှည်ဆက်ပြေးခြံတွေတောင်ရွာတွေအထိပျက်စီးလာတယ်လို့မြစ်စုံဒေသခံတယောက်ကပြောပါရယ်ကိုကဒီစုံရဲ့အချက်ဘာနာကိုချောင်းနန်းစုံထောက်သားရဲ့နံပါတ်ဘိုးဘိုးရံထောက်ပါနော်ကိုချောင်းဘိုးရံသားရဲ့နံပါတ်အဲ့ဒီတော့အချက်ပဲနော်ဒီမြစ်စုံရဲ့အချက်ကိုချောင်းနဲ့มีซองเนาะน้องดาอีช้ามาป่ะคือไอ้อะไรนะคะเลดได้ชื่อแล้วชามีได้ชื่อแล้วไอ้เรื่องนั้นคือว่าจะตู้นี่ตายแล้วป่ะแล้วมีดิสคูตาซองเนี่ยไปตามเนาะซองเนี่ยไปตามทาบาจามเสียชื่อเออไอ้ทาบาจามมาแล้วคือไอ้นั่นก็คือบานะเสร็จเลยอีตัวอย่างคือได้ยาตามเสียชื่อนี่ชื่อตู้นี่ตามอะไรนี้ป่ะคืออะคือทาบาจามอะคือมีซองเนี่ยဘက်ကမ္ဘာနာအရင်အစီအစဉ်တွေတော့ရှိရတတ်ပေါ့အဲ့ဒီတချမ်းရှင်တော့အားလာရောပြချင်တယ်အရင်ကလို့အခုအဲ့ဒီနေတော့ကိုယ်ကကမ္ဘာရဲ့ဆိုင်စားမှုတောင်ကြီးအဲဒီလိုတဆက်တောင်းတော့အဲ့ဒီနေတော့ဒါမှချိခိုင်းနေတော့ရှိတယ်အဲ့လိုမျိုးပေါ့အခုလိုမိုးရသည့်ကာလမှာအယောက်ဒီမြည်ရတက်လာရင်မြစ်ထဲနဲ့မြစ်ဘေးတစ်လျှောက်ကရွှေတူးပေါ်မှုတွေကကုန်းဘက်ကိုတက်ပြီးတူးနေကြတယ်လို့ပြောပါတယ်မြစ်စုံထဲဘက်နဲ့မြစ်စုံဒေသတစ်ဝိုက်ကအကြီးစားရှိတူးဖော်မှုတွေကြောင့်2022ခုနှစ်မေလကစတင်ပြီးမိခနဲ့မိလိခမြင့်နစင်းအလဲကျွန်းမှာရှိတဲ့ဒေသခေါ်မေဒော်ဂူပြည်စီလာနေပြီးမြစ်စုံတစ်ဖက်ကအင်တော်ယန်ဆိုတဲ့ကျေးရွာလည်းပြည်စီသွားတယ်လို့ဆိုပါတယ်စစ်တကအာနာသိပြီးနောက်2021ခုနှစ်မေလလောက်ကစတင်ပြီးမြစ်စုံဒေသအတွင်းအကြီးစားရှိတူးဖော်ရေးလုပ်ငန်းတွေကတစ်ဖက်ပြန်လည်စတင်လာခဲ့တာဖြစ်ပါတယ်အနာမသိချင်းကတော့ရှုတူရယ်ဖင်လဲနော်အရင်ကြီးရမ်းရကြီးနဲ့မတူဘူးအဲတမန်တပိုင်းပေါ့နော်ဆက်သေးရနေပေါ့အဲ့လိုမျိုးတွေပဲတူးဖြစ်ရဒီနည်းဆုံးမှာလဲအဲ့လိုပဲအရင်တော့ဆင်းနေဒီကားအင်ဂျင်တို့ပေါ့နော်တူးရယ်ဖင်အရှင်းဆုံးကကားအင်ဂျင်နော်ဆက်ကြတော့ဒီ96တို့ပေါ့နော်ခန်တာရနေတာနော်ယူယူစားတမန်တပိုင်းအဲ့လိုမျိုးတွေကခံနေတူးရအဲ့လိုမျိုးတွေပဲရှိဖြစ်တာအခုကြတော့ဒီ2023ဆိုတော့ဒီကတော့တိုင်းကတော့ဒီရှိအနာဒီဒီလေးမှာအရင်ကတော့ရမ်းရကြီးကြီးကဘယ်ကနေဘယ်ကရောက်လာလဲမသိဘူးအဲ့လိုမျိုးတော့အခုကရမ်းရကြီးနဲ့တွေ့ရချက်အဲကပန်းဘလောက်အနက်ကဘယ်နဲ့ပဲနဲ့အဲ့လိုမျိုးဖြစ်နေကြအခုကအဲ့ဆိုတော့ဒီဖြစ်စီမှုတွေရေလန်းတောင်းရတာလေကမ္ဘာပြေတာဆိုတော့တော်တော်များများရှိလာပြီဒေသခံတွေကစစ်ကောင်စီစစ်ကောင်စီကပြည်နယ်ဝန်ကြီးချုပ်နဲ့ဆိုရအဖွဲ့အပြင်ကချင်လွတ်လပ်ရေးအဖွဲ့ KIU တို့ကိုမြစ်စုံဒေသကတရားမဝင်ရွှေတူးဖော်နေမှုတွေနဲ့ပတ်သက်ပြီးတားမြစ်ပေးဖို့တောင်းဆိုခဲ့ကြပေမဲ့ဘယ်သူကမှဆောင်ရွက်ပေးတာမျိုးမရှိဘူးလို့မြစ်စုံဒေသခံတွေကဆိုပါတယ်မြစ်စုံဒေသတဝိုင်းနဲ့မြစ်စုံအထက်ဘက်မှာရှိတဲ့ရွှေလုတ်ကွက်တွေကိုကျိတ်လန်းကုမ္ပဏီပိုင်ရှင်ကချင်စီးပွားရေးလုပ်ငန်းရှင်တထေကြီးလည်းဖြစ်လက်ရှိစစ်ကောင်စီကပြည်နယ်ဝန်ကြီးချုပ်ဦးခက်ထိန်နဲ့ခမီးခမက်တော်ဆက်သူလည်းဖြစ်တဲ့ဦးယူဇော်ခေါင်ကအဓိကလှုပ်ခိုက်နေတာဖြစ်တယ်လို့ဒေသခံတွေနဲ့ကချင်အရက်ဘက်အဖွဲ့အစည်းတွေကပြောဆိုနေကြပါတယ်စစ်ကောင်စီရဲ့လူခွင့်ရေးချိုးဖောက်မှုအမျိုးမျိုးကိုခံနေရတဲ့မြန်မာပြည်သူတွေအတွက်တရားမျှတမှုနဲ့အမှန်တရားဖော်ထုတ်ရေးတို့ကိုပူပေါင်းကူညီလှုပ်ဆောင်ပေးဖို့လူခွင့်ရေးမှတ်တမ်းခွင့်ရဲ့မြန်မာနိုင်ငံအန်ဒီဘာမာကနိုင်ငံတကာကိုတောင်းဆိုလိုက်ပါတယ်ဒီအကြောင်းကိုနူးနူးကတင်ဆက်ပေးထားပါတယ်
ဆရာနာရှင်ကဒီတူတွေအပေါ်ကျိုးလွန်တဲ့လူခွင့်ချူဖောက်မှုတွေကိုတာဝန်ယူတာဝန်ခံမှုရှိလာစေရဲ့အတွက်လက်တွေ့ကျတဲ့အရေးယူမှုတွေချမှတ်ဆောင်ရွက်ဖို့ကုလသမဂ္ဂအဖွဲ့အစည်းတွေနဲ့အာဆီယံအပါအဝင်နိုင်ငံတကာအတိုင်းဝိုင်းကကိုယ်ညီလှုပ်ဆောင်ပေးဖို့အန်ဒီဘာမာကတောင်းဆိုလိုက်တာဖြစ်ပါတယ်လူခွင့်ချူဖောက်မှုခံရခဲ့ရတဲ့လူတွေအတွက်ပေါ့နော်တရားမျှတမှုတွေရရှိဖို့အတွက်
ဲ့နိုင်ငံတကာအဖွဲ့ဝနိုင်ငံတကာနိုင်ငံအနေနဲ့တကာကုလသမဂ္ဂအဖွဲ့ဝနိုင်ငံတွေအနေနဲ့ပေါပူပေါင်းပြီးတော့မှတရားမျှတမှုနဲ့အမှန်တရားဖော်ထုတ်ရေးကိစ္စတွေကိုဟိုဆောင်ရွက်ပြဖို့ပူပေါင်းဆောင်ရွက်မှုကိုကျွန်တော်တို့ကတောင်းဆိုလိုပါတယ်ခင်ဗျဂျွန်လိုင်လ28ရက်နေ့ကထုတ်ပြန်ထားတဲ့ Andy Bama ရဲ့အာနာသိမ်းမှုဟာခုခံခြင်းဆိုတဲ့6လပတ်အစီရင်ခံစာထုတ်ပြန်ချက်ထဲမှာဆီယာနာရှင်တွေဟာလူအခွင့်အရေးချိုးဖောက်မှုတွေကိုအရေးယူခံရခြင်းမရှိဘဲထောင်ထဲချီတဲ့ဥယျာဉ်တွေကိုမိရှုဖျက်ဆီးပြီးပြည်သူတွေကိုတပ်ဖြတ်နေတယ်လို့ဆိုပါရယ်စစ်ကောင်စီရဲ့အကြမ်းဖက်ကျူးလွန်မှုတွေကြောင့်လူသားချင်းစာနာတဲ့အကြက်အသေးတွေဖြစ်ပေါ်နေပြီးတောင်ထဲချီတဲ့ပြည်သူတွေစစ်ပေးဒုက္ခတွေတွေအဖြစ်ထွက်ပြေးနေကြရတဲ့အပြင်စီးရဲကျက်သေးစွာနေထိုင်ကြရတယ်လို့ Andy Bama ပြောပါရယ်ဂျွန်လိုင်လ28ရက်နေ့ကထုတ်ပြန်ထားတဲ့ Andy Bama ရဲ့ထုတ်ပြန်ချက်ထဲမှာလဲစစ်တပ်ကကျူးလွန်တဲ့အတင်းအဓမ္မဖန်ဆီးခြင်းငြင်းပန်းနှိစက်ခြင်းမတင်းချင်းချင်းတဲ့လိမ်ပိုင်းဆိုင်ရာအကြမ်းဖက်မှုတွေပစ္စည်းဥစ္စာတွေမတရားသိမ်းဆည်းခြင်းလက်ဆဖျောက်ဖျက်ခြင်းတပ်ဖြတ်ခြင်းစားရရာဇဝတ်မှုတွေလူသားတွေအပေါ်ဆန့်ကျင်တဲ့ပြစ်မှုနဲ့လူမျိုးတုံးတပ်ဖြတ်မှုတွေကို Andy Bama အဖွဲ့ဝင်တွေကမှတ်တမ်းတင်ထားပြီးစစ်အာဏာရှင်တွေကျူးလွန်တဲ့ရာဇဝတ်မှုတွေအတွက်တာဝန်ယူတာဝန်ခံဖို့အချိန်ကြာမြင့်နေပြီဖြစ်တယ်လို့ဆိုပါတယ်တာဝန်ယူတာဝန်ခံမှုကင်းမဲ့နေတဲ့စစ်ကောင်စီရဲ့လူအခွင့်အရေးချိုးဖောက်မှုတွေကိုအပြစ်ပေးအရေးယူနိုင်ဖို့အတွက်နိုင်ငံတကာကစစ်ကောင်စီကိုနိုင်ငံရေးအရာအတိအမှန်မပြုတ်ဖို့စီးပွားရေးပိတ်ဆို့မှုတွေကိုတိုးမြင့်လှုပ်ဆောင်ပေးဖို့နဲ့စီးရဲဘက်မှလည်းကဘာလုံးဆိုင်ရာလက်နက်တင်ပို့ရောင်းချမှုတွေကိုပိတ်ပင်ဖို့တောင်းဆိုထားပါတယ်အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပီတူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စီစဉ်ကိုရန်နာခွင့်ပြုပါရှင်